ဘာသာသူပေါင်းလို့လာတင်စာအတန်ထွေနီလေးတခုအရင်ပြောပြချင်ပါတယ်လာတင်စာမှာကြည်ဆိုတဲ့စကားလုံးတွေကြာလို့အတန်မထွက်တဲ့နဲ့ရပလဲရလို့အတန်ထွက်ရပါတယ်ဥပမာသခင်ယေရှုနာမည်ဆိုရင်ဂျေအီနဲ့စပြီးနဲ့ဂျေစုလို့မထွက်ပဲယေရှုလို့ထွက်ရပါတယ်မြို့နာမည်ဥပမာဂျေအီနဲ့စပြီးနဲ့ဂျေရုဆလင်လို့မထွက်ပဲနဲ့ယေရုဆလင်လို့ထွက်ပါတယ်ဂျေရီကိုလို့မထွက်ပဲနဲ့ယေရီကိုဆိုတော့လာတင်နဲ့ဖတ်ရပါတယ်မိစ္ဆာဆိုချင်မှလည်းကျွန်တော်တို့ဂျေယူနဲ့စတဲ့ used to s ဆိုတဲ့စကားလုံးရှိပါတယ် used to s လို့မဟုတ်ဘူး used to s လို့ဖတ်ရပါတယ် credo ဆိုတဲ့အခါ liberale လို့ဆိုတဲ့အခါမှာဂျေယူနဲ့စတဲ့စကားလုံးတွေရှိပါတယ်ဥပမာJudicare လို့ဖတ်ပဲနဲ့ Judicare မရပါဘူးဆိုတာဥစ္စာဒီမှာပြောပြချင်ပါတယ်မေရောဟာဘာနဲ့ပြည့်စုံတယ်လဲပုံကျေးစုတော်နဲ့ပြည့်စုံတဲ့မာရိယာဖြစ်ပါတယ်ဆိုလိုတာကမေရောဟာကိုယ်နဲ့ရောဂျေစုနဲ့ပါပြည့်စုံတဲ့သူဖြစ်တယ်ဆိုချင်ပါတယ်။ဒါကြောင့်မေရောကိုချစ်ခင်အားကိုးတဲ့ကျွန်တော်တို့လည်းမေရောလိုကိုယ်နဲ့ရောဂျေစုနဲ့ပါပြည့်စုံကြရင်တော့မေရောဝမ်းသာဖြစ်တယ်။ဒီညမှာကိုယ်နဲ့ပြည့်စုံခြင်းလို့ပြောတဲ့အခါမှာရွှေငွေဥစ္စာကုန်အတတ်ပညာကုန်အလှကုန်ယာထုကုန်တင်တွေကိုဆိုလိုတာပါအဲ့ဒါလေလောကပကာဒနာကုန်တွေဖြစ်ပါတယ်မေရောကပြည့်စုံပိုင်းဆိုင်တဲ့ကုန်ဆိုတာထာဝရကုန်တွေဖြစ်တယ်ကိုကျင့်တရားဖြစ်စဉ်ကောင်းမှခြင်းဆိုတဲ့တီလာကုန်အဲ့ဒီတီလာကုန်မှာမယုံပဲမယောပဲခိုင်ခန့်ဉာဏ်ဉာဏ်ချင်းဆိုတဲ့သစ္စာကုန်အဲ့ဒီတီလာကုန်မှာဘယ်မယုံညာမယုံတဲ့တဲ့မရွေ့ရောပဲတည်ငြိမ်နေခြင်းဆိုလိုတဲ့တမာတိကုန်ဖြစ်ပါတယ်မေရောလာဒီကုန်နေပိုင်ဆိုင်လို့ကုန်ကြီးစတော်နဲ့ပြည့်စုံတဲ့မေရောဥပမာဒီဆရာလူအစိုးလေးတစ်ခုရှိပါတယ်မနေ့မှာဆာလံမွန်းလွဲမှာကာလံညရောက်တော့စာတန်မနေ့မှာတော့စာလံတွေဖတ်ပြီးတော့ဆူတောင်းနေလိုက်တာမွန်းလေရွယ်တော့ကာလံလိုက်ကိုတောက်တော့တာပဲဒါကြောင့်ညပိုင်းမှာမူယူတောင်းကြလို့တော့စာတန်ဖြစ်သွားရောဒါတွေဟာမေရောလိုမဟုတ်ပဲကိုကျင့်တီလာမစင်ကြယ်ခြင်းခိုင်နေတဲ့ကိစ္စမရှိခြင်းဒီကြည်ခြင်းဆိုရဲတမာတိကင်းတဲ့ခြင်းတနည်းအားဖြင့်မေရောပိုင်ဆိုင်တဲ့ကုံတော်အနေလမ်းလွဲခွဲထွက်ခြင်းဖြစ်တယ်။ဒါဆိုကုံနဲ့ကျေးဇူးနဲ့ပါကွာတယ်။ကျေးဇူးဆိုတာဘုရားကကျွန်တော်တို့ကိုပေးတဲ့လက်ဆောင်ဖြစ်ပါတယ်။ကုံဆိုတာကတော့
ကျွန်ုပ်တို့ကဖယားကိုပြန်ပြီးတဲ့လက်ဆောင်ဖြစ်ပါတယ်ဥပမာခမရဌာနတစ်ခုမှာဦးစီးမှုရာထူးတက်သွားတယ်ဆိုကြပါစို့အဲ့ဒါခမရကိုဘုရားကပေးတဲ့ဂျေစီလက်ဆောင်ဖြစ်ပါတယ်ခမရကအဲ့ဒီဌာနမှာယောသားကျိုးစားတဲ့ဦးစီးမှုလက်မစားတဲ့ဦးစီးမှုဖြစ်တယ်ဆိုကြပါစို့အဲ့ဒါခမရကဘုရားကိုပြန်ပေးတဲ့ဂုဏ်လက်ဆောင်ဖြစ်တယ်။အဲကြောင့်ကျေးဇူးတော်ဆိုတာအဖိုးအခမပေးဘဲနဲ့လက်ဆောင်တက်တက်ရတာဖြစ်ပြီးတော့ဂုဏ်ဆိုတာကသီလရောပစ္စာရောသမာဓိနဲ့ရောယောဂန်ဒီဆောက်ဆောင်ခြင်းပြီးတော့မှဘုရားကိုပြန်ပြီးဆိုရတယ်မေရောဟာဂုဏ်ကျေးဇူးတော်နဲ့ပြည့်စုံတဲ့မိခင်ဖြစ်ပါတယ်။မေရောရဲ့ဂုဏ်နဲ့များကြီးတဲ့မှာအစဉ်အပြိုစင်ဖြစ်ခြင်းအစဉ်ကညာစင်ဖြစ်ခြင်းဂုဏ်တော်ဟာထင်ရှားထားပါတယ်။မေရောဟာတန်ဆူစင်နဲ့လက်မထိုက်ခင်နဲ့လက်ထပ်ပြီးတဲ့နောက်သခင်ယေရှုကိုမွေးဖွားပေးခင်နဲ့မွေးဖွားပေးပြီးတဲ့နောက်မှာလည်းကညာစင်အဖြစ်မပြည့်ခဲ့ပါဘူး။ဒါဟာခရစ်တော်ကိုယ်တိုင်တည်ထောင်တဲ့အသင်းတော်ဖြစ်တဲ့ကက်သလစ်သာသနာတော်ရဲ့မဟာမယိနိုင်တဲ့သွန်သင်ချက်နဲ့ယုံကြည်ချက်ဖြစ်ပါတယ်။လက်တွေ့ဘဝကိုတွားကြရအောင်။ဘုရားကျောင်းမှာလက်ထပ်ထူးကြမယ်လက်ထပ်တာမြင်မှုကြမယ်လက်ထပ်တဲ့အခါမင်္ဂလာဆောင်သူတို့သမီးလေးအဖြူရောင်မင်္ဂလာဆောင်လူစုလေးဝတ်ကြတော့မျက်နှာကိုလည်းစာဖြူလေးနဲ့ပုံထားလေးရှိပါတယ်မင်္ဂလာဆောင်အခမ်းအနားအတွင်းမှာသူတို့သားကသူတို့သမီးရဲ့အဲ့ဒီမျက်နှာပုံလေးကိုဖွင့်ပေးလို့ရှိအတိတ်ပဲတော့ဒီသူတို့သမီးလေးဟာသူဝတ်ဆင်ထားတဲ့စာဖြူလေးကိုဖြူစင်တဲ့အပျော်စင်ဖြစ်တယ်ပြီးတော့သူမချစ်တဲ့သူ့လိုပဲဖြူစင်တဲ့လူမျိုးစင်လေးတခုကိုသူမကိုယ်တိုင်အခုထိဖြူစင်စွာစောင့်ရှောက်ထိန်းသိမ်းလာခဲ့အပျော်စင်ကုန်ကညာစင်ကုန်အတုံးပြုခွင့်ရှိလို့တကားခွင့်ပေးလိုက်တဲ့ခွင့်ပြုလိုက်တဲ့အတိတ်ပဲဖြစ်ပါတယ်တရုတ်ဆောင်နေတာပဲဖြစ်သလားမသိဘူးဖြစ်ရမှန်တော့ဖြစ်တယ်ဆောင်ခဲ့တဲ့လူတွေဒီကြမှာအဲ့တော့လူမျိုးတွေကညာစင်နေတော့တကယ်ချစ်ခင်အားကိုးရင်လက်ထပ်တဲ့နေ့အထိမိမိတို့ရဲ့အကျိုးစင်ကုန်ကညာစင်ကုန်မဲတော်လူတွေထိန်းသိမ်းကြပါပြောချင်ပါတယ်လက်ထပ်ခဲ့ပြီးတဲ့အိမ်တော်ရှင်တွေရောမိမိတို့ရဲ့အိမ်ထောင်ရေးကညာစင်အိမ်ထောင်ရေးဖြစ်အောင်ထိန်းသိမ်းကြပါဆိုရတာအတုချီအပြည့်အစည်းကင်းတဲ့အိမ်ထောင်ရေးအပြည့်ကင်းတဲ့အိမ်ထောင်ရေးဖြစ်စေကြပါကျွန်တော်တို့ကတည်းကလက်ထပ်ခြင်းမှာဂျာတိမတိလူနှမှုထဲပါဝင်ရပါတယ်လူသုံးဦးလူလေးဦးဖြစ်လာရင်အများကြီးပါဝင်နိုင်မများတော့အဲ့လိုပါလာရင်ကညာစီအိမ်ထောင်ရေးဖြစ်ဟာ
yes သွားပါတယ်မဲတော်နှစ်သက်တဲ့ဆောင်ချင်းခဲ့တဲ့အညာစင်အဖြစ်မပြတ်ချင်းကိုမဲတော်ကိုချစ်တဲ့ကျွန်ုပ်တို့လည်းပြည့်စုံအောင်ထိန်းသိမ်းကြဖို့မဲတော်လိုချင်ပါနောက်တစ်ခုကတော့မဲတော်ရဲ့မပြတ်မရွေးမပြောင်းမလဲတဲ့ယုံကြည်ခြင်းကိုလည်းမဲတော်သားသမီးတွေနဲ့အတူတူကြပါစို့မဲတော်ဟာအစမှာဂျူးလူမျိုးဂျူးပါတာဝင်အမျိုးသမီးတို့ဖြစ်ပါတယ်ဂျူးပါတာဆိုတာကခရစ်တော်တည်ထောင်တဲ့သာသနာသို့မဟုတ်အသင်းတော်ရဲ့ရှေ့ပြေးနမိတ်ပုံရိပ်လက္ခဏာတစ်ခုများတာဖြစ်ပါတယ်နမိတ်ဖြစ်တဲ့ပုံရိပ်ဖြစ်တဲ့လက္ခဏာဖြစ်တဲ့ဆိုတော့အဖြစ်မှန်အစစ်အမှန်တော့မဟုတ်သေးပါဘူးပုံဆောင်တဲ့လက္ခဏာတစ်ခုသာဖြစ်ပါတယ်ဒါကြောင့်ကေရင်ချင်းရဲ့နမိတ်ပုံရိပ်ကိုလက္ခဏာကိုပါပြပေးနိုင်တဲ့ကျူပါတာဟာအမှန်စင်စစ်မှာကေရင်ချင်းပေးနိုင်တဲ့အာနိသင်မရှိခဲ့ပါဘူးဒါကြောင့်မဲတော်ဟာကျူပါတာကနေခရစ်တော်တည်ထောင်တဲ့အသင်းတော်စီကိုဦးပြောင်းခဲ့ပြီးအဲ့ဒီအသင်းတော်ရဲ့မှာယာသက်ပါယုံကြည်ခိုင်နေခဲ့တယ်ကျွန်တော်ခံစားချက်လေးပြောချင်ပါတယ်ကျွန်တော်ဘာသာသူမင်းကလေးတွေကိုမြင်ရင်အယံခံစားပြီးရင်နာတတ်တယ်ကိုချောရင်ကိုရင်နာမျက်စိလေးနဲ့ပြီးတော့စိတ်ကလေးလေးကင်ပြီးဆူတောင်းနေတဲ့ဘာသာသူမင်းကလေးကိုမြင်စိတ်အနာဆုံးတယ်။အဖြစ်လို့အင်ထုံပြုကြတဲ့အခါချင်းထုံးစံအတိုင်းမိမကယောက်ျားနောက်လိုက်ရတယ်ဆိုပြီးတော့ခရစ်တော်တည်ထောင်တဲ့အသင်းတော်ကနေမရေရာမသိချတဲ့ခရစ်တော်တည်ထောင်တာမဟုတ်တဲ့အသင်းတော်ရဲ့ကိုဦးပြောင်းသွားတတ်ကြလို့မယုံရဲ့ရင်နာအင်ထောင်ပြုသွားမယ်သမီးတွေသက်ဆိုင်တဲ့မိဘမောင်နှမတွေလေးလေးနဲ့နေတော့ပွဲမှာစဉ်းစားကြတယ်ခရစ်တော်တည်ထောင်တဲ့အသင်းတော်ကနေခရစ်တော်တည်ထောင်တာမဟုတ်တဲ့အသင်းတော်ထဲကိုပြောင်းသွားတာမှန်ပါမလားကောင်းပါမလားဒါတော့မစဉ်းစားနိုင်ပဲနဲ့တင်ထောင်ယူရဲသလားခရစ်တော်တည်ထောင်တာမဟုတ်တဲ့အသင်းတော်ကနေခရစ်တော်တည်ထောင်တဲ့အသင်းတော်ထဲကိုပြောင်းသွားတာကောင်းတယ်မှန်တယ်လုံလေလုံတဲ့နေရာဖြစ်ပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းစံနမူနာရှင်ဖြစ်တဲ့နေတော်ကခရစ်တော်တည်ထောင်တဲ့အသင်းတော်ထဲကိုဦးပြောင်းခြင်းကိုအဲ့ဒီအသင်းတော်ထဲမှာယုံကြည်ခြင်းယာသက်ပံတည်မြဲခြင်းကိုအပြည့်အစုံရွေးချယ်ခဲ့ပါတယ်အရေးချာရှိခြင်းဂျူးထုံးစံကအလွန်အရေးကြီးခဲ့ပါတယ်ဒါပေမဲ့ခရစ်တော်တည်ထောင်တဲ့သာသနာတော်မှာအရေးချာရှိခြင်းကကေတင်ခြင်းအကျိုးမပြုနိုင်တော့တဲ့အတွက်အဲ့ဒီဂျူးထုံးစံပယ်ခဲ့ကြရပါတယ်ချင်းထုံးစံဆိုတာလည်းအဲ့လိုပဲအရေးကြီးနိုင်ပါတယ်ဒါပေမဲ့ခရစ်တော်ထံမှတော်၎င်းခရစ်တော်တည်ထောင်တဲ့အသင်းတော်ထဲမှတော်၎င်းထွက်ခွာစေတယ်ဝေးခွာစေတယ်ပွာရှင်းပြဆဲပွားစေတယ်ကသလယုံကြည်ခြင်းနဲ့ကျင့်စဉ်
ပျက်စီးပျောက်ကွယ်သွားစေတယ်ဆိုရင်အဲ့ဒီချင်းထုံးစံကိုလိုက်နာပြင်ပေးသလားလိုက်နာဖို့လိုအပ်ဘူးမလားအရာရာမှာခရစ်တော်သာနံပါတ်1ခရစ်တော်ဒီထောင်နဲ့အသင်းတော်သာနံပါတ်1ဖြစ်ရမယ်အစားချင်းထုံးစံကနံပါတ်1ဖြစ်လာရင်မယ်တော့ဝမ်းနေမေရောစံကနေနဲ့ထိန်းသိမ်းခဲ့တဲ့သစ္စာကိုယုံကြည်ခြင်းကိုကျွန်တော်တို့စန့်ကျင်ပေါ်လွယ်ဖြစ်စီရကြပတိလေးကတော့မျက်စိလေးမေးပြီးဆူတောင်းနေတဲ့ဘာသာသူမင်းကလေးဟာဘယ်အချိန်မှဘာနာမတူတင်းတော်မတူတဲ့ကောင်လေးကိုတွေးမိအားတယ်လို့ပြောတတ်ပါဘူးခရစ်တော်ဒီထောင်နဲ့သာသနာတော်ထဲမှာဘက်ဆုံး active ဖြစ်ခဲ့တဲ့လူငယ်ကောင်းဆောင်ဖြစ်ခဲ့တဲ့ဒီပါဒလူမင်းကလေးဟာလက်ထပ်တဲ့အခါဘာဖြစ်လို့ခရစ်တော်ဒီထောင်နာမဟုတ်တဲ့အသင်းတော်ရဲ့ကိုဦးပြောင်းသွားတဲ့တုံးဖြစ်သွားတယ်ကိုယ်တိုင်ဒီကြီးနဲ့အမှားရွေးချယ်တာချင်းထုံးစံရဲ့အမောင်ထုကိုမလို့ဆန်နိုင်တာလားချင်းထုံးစံကခရစ်တော်နဲ့သူဒီထောင်နဲ့အသင်းတော်တဲ့ပို့ပြီးတော့အားကြီးနေတာတွေးမရနိုင်ကြည်ွယ်မိနေတော့မဲတော်လိုပဲခရစ်တော်ရဲ့ကိုခရစ်တော်ဒီထောင်နဲ့အသင်းတော်ရဲ့ကိုရာတက်တန်ဆောင်ထင်းကြပါစို့ထိုအခါယေရှုကပြီးတော့12ပါးအားသင်တို့ဒီနဲ့ထွက်ခွာသွားကြရင်အလိုရှိကြတယ်လို့မေးတော်မူပြီးရှင်ပေတုကသခင်ဗျာဒီလိုဒီဤသူထံသို့သွားရပါမည်ကိုရော၌သာထာဝရတတိဆိုင်တော်စကားရှိပါ၏ရှင်ယောဟန်ခန်းကြီး6ခန်းငယ်68ရှင်ပေတုနဲ့အတူမေရောဂါမီကိုလည်းဆိုရဲကြစို့ရှင်တန်ရဲကြစို့ရွေးချယ်ရဲကြစို့မေရောနဲ့အတူကိုရိတ်စကားအတိုင်းကျွန်မ၌ဖြစ်ပါစေဆုတောင်းရဲကြစို့ခံယူရဲကြစို့စကားတော့တရားပါလို့အဆိုရှိတယ်ဒီနေ့ကျွန်တော်တို့ရွတ်နေတဲ့ပုံကြီးစရောနဲ့ကျွန်တော်မာရီယာခင်မဟာမင်္ဂလာဖြစ်စေတည်းကျွန်တော်တို့မှာဖြစ်ပါစေအဲ့ဒီတရားမှာကျွန်တော်တို့ကိုမှန်မှုတဲ့တရားဖြစ်ပါစေအဲ့ဒီစကားမှာကျွန်တော်တို့မှာပြည့်စုံတဲ့စကားဖြစ်ပါစေပုံကြီးစရောနဲ့ပြည့်စုံသောမာရီယာကျွန်တော်တို့ကဆုတောင်းပေးတော်ပါ